အင်းတအင်းကိုစောက်မယ်ဆိုရင်အဓိကအချက်၃ချက်ရှိပါတယ်ဒါပေမဲ့အဲ့ဒီအချက်၃ချက်ကိုတည်သူနေပါပါတယ်ဒါကြောင့်ဘဟုတုဒအလုံးကတင်ဆက်ပေးလိုက်ပါတယ်ဒါ၃ချက်လဲဆိုတော့အင်ပနတ်အင်ဦးရင်တိုင်းလေကဒါဟာအဓိကပါပဲမဆောက်ကောင်းတဲ့အင်တွေကတော့အင်ပြန်အင်ရင်ခွဲအင်ပလင်အင်ဖိုခနောက်အင်နွားအင်ပတလာကြောင်းတဲ့တူတဲ့အင်မဆောက်ကောင်းပါဘူး ရင်ခွဲအိမ်ဝကောင်းထိုးဆက်တော့အိမ်တစ္ဆဝါဆက်တော့အိမ်အဲ့ဒီအိမ်ဒီမှာထောက်ရောက်မိုက်ဖွဲ့ပြီး၃နှစ်စာလို့ပြည့်ရင်၃လတွင်လူသေးဖို့ရှိပါတယ်အိမ်ပတလာနဲ့အိမ်နွားကစင်းရဲရုံပဲရှိတယ်လူမခိုက်ပါဘူးအိမ်မှာတစ်စုံပါရင်တင်မင်းကိုစိုက်ထားပါအိမ်ထက်အိမ်သာမကောင်းသင့်ပါဘူးအိမ်အရင်အိမ်သာမဆောက်ကောင်းပါဘူး ချက်စည်းရောမရှိပဲအိမ်မတည်သင့်ပါဘူးအိမ်တိုင်းတွေကိုကြီးပြားမှာစီးချဂါရာရေးပြီးအောက်ကခရင်ကြီးပွားတိုးတက်စေပါတယ်မိမခနိုင်ပါဘူးအဲ့ကောင်းဆောင်ကောင်းတဲ့လာတက်စေပါတယ်လောင်မီးဆက်မခံနိုင်မိစ္ဆာတွေမနေနိုင်ပါဘူးအိမ်တိုင်းမှာချမ်းသာခြင်းလဲလှေကားပဲမွေးခြင်းလဲလှေကားပဲလှေကားကအဓိကပါပဲအိမ်နဲ့ပတ်သက်ပြီးသိပ္ပံခင်မှာရုံစရာမလိုဘူးဆိုလို့မယုံကြည်ရင်အိမ်ရဲ့ဘယ်ဘက်ညာ
မြောက်ရမအောင်မှာအမြက်အဆွေးရှိတတဲ့သာသမီမြေမြေတည်တတ်တယ်။ပယ်လူကပယ်မပယ်နိုင်ရင်အရှိတောင်ကသမင်းတိုင်နဲ့လဲဆိုင်ပါ။ခြေလေးချောင်းရကင်ရှိပါလေ။အင်္ဂါနေ့အိမ်ဆောင်ရင်တော့မြောက်လေတက်တဲ့ရမအောင်မှာတေချာကြီးမှမြင်ရတဲ့အမီခေါင်းရှိတတ်ပါလေ။အိမ်ရှိတရိတ်ဆန်သိတတ်ပါတယ်ပယ်လူကပယ်မပယ်လို့ရင်တောင်ပေါ်မှာစိုက်တဲ့တိုင်ရင်ထဲမှာအလဲတိုင်နဲ့လဲဆိုင်ပါသာသမီယတနာရတတ်ပါတယ်ဗုဒ္ဓနေ့မှာအိမ်ဆောက်ရင်တော့အရှိမြောက်တောင်ကတိုင်မှာမြေပေါ်တောင်လောက်အကွာအမြတ်ရှိတတ်ပါတယ်ကိုချင်းရတဲ့သူသိတတ်ပါတယ်ပယ်လူကပယ်မပယ်လို့ရင်ဘူမိရက်ကတိုင်နဲ့လဲဆိုင်ပါစုပ်လက်ကောင်းဝင်ပါတယ်ကြတာပရိနေမှာအိမ်ဆောက်ရင်တော့အရှိစွန်ကတိုင်ကွာမှာအခေါင်းပါတတဲ့ယောဂရာတတဲ့လက္ခဏာပါတောကရောက်တတဲ့ပယ်လူကပယ်ပါမပယ်လူပါကအလဲတိုင်နဲ့လဲဆိုင်ပါဖုံးကြီးအံ့ပါလေတောက်ကြနေအိမ်ဆောက်ရင်တော့အလဲတိုင်ရဲ့ကွာအောက်တထွာလောက်မှာအခေါင်းပါတတဲ့ဘာအဓိပ္ပာယ်လဲဆိုတော့ယောဂထူပြောတယ်ပယ်လူကပယ်ပါမပယ်လူပါကအလဲကွာတိုင်နဲ့လဲဆိုင်ပါလက်ရတပါလေစနေနေ့အိမ်ဆောင်ရင်အနောက်တောင်ရှိတိုင်ထိပ်မှာဆွေရီအောင်မှာအမြတ်သေးပါတတ်ပါလေမိမမသေးယောက်ျားသေးတဲ့ပယ်လူကပယ်ပါမပယ်လူပါကအနောက်မြောက်ရက်ကတိုင်နဲ့လဲဆိုင်ပါလက်ကြီးရတဲ့တန်းနဲ့အိမ်ပဝင်းချင်းမှာမဆိုင်အပ်တဲ့အပင်တွေကတော့အိမ်ဆောက်ရဲ့ရွေးနီးအိမ်ဆောက်လာရွေးနီးမတုံးအပ်တဲ့အသစ်ရှင်မျိုးအိမ်ကျောင်းဆောက်ရမှာမပြုတ်အပ်တဲ့အရာတွေကိုတင်ဆက်ပေးခြင်းပါတယ်။တစ်ပင်ပန်းမှန်ဆိုတာလူတွေအတွက်ကောင်းမွန်တဲ့အရာတွေပါ။တဘာဝရာသီဥတုကိုတင့်တင့်မျှတစေသလိုတရဝါတွေကိုလည်းအကျိုးပြုစေတပါလေ။မိမိအိမ်ဝင်ခြင်း၊ခြံအိမ်ဝင်တဲ့မှာအပင်တွေဆိုက်ပျိုးခြင်းဟာကောင်းပါလေ။ဒါပေမဲ့ရှင်းမြမာယူဆရာမိမိအိမ်ခြံထဲမှာမဆိုင်အပ်မရှိသင့်တဲ့အပင်ချို့ရှိပါတယ်။သိပ္ပံခရီးတဲ့ဒီယူဆတွေဟာခမမီတော့ပါဘူးလို့အဲ့ဒီလိုပြောလဲရပါတယ်ရှေးထုံးကိုလည်းမပင်နဲ့ဈေးထုံးကိုလည်းမကြွနဲ့တဲ့စကားပဲပြောပြောအိမ်နဲ့ပတ်သက်ပြီးရှေးမြမအယူဆတချို့ကိုလည်းဖော်ပြပေးခြင်းပါလေအိမ်ပဝင်းကျင်မှာမဆိုင်အပ်တဲ့အပင်တွေအိမ်ရဲ့အရှိတ်မျက်နှာဘက်မှာညောင်ပင်တပြည့်ပြည့်မဆိုင်ရပါဘူးစီးပွားဖြစ်တတ်ပါတယ်အနောက်ဘက်မှာလက်ပံပင်ထိပင်မဆိုင်ရပါဘူးတောင်ဘက်မှာရှေရှားပင်ဖီချံကပြောတင်မောပင်မဆိုင်ရပါဘူးမြောက်ဘက်မှာထန်းပင်စမ်းပင်တဖန်းပင်နဲ့ရှေရှားပင်မဆိုင်ရပါဘူးအဲ့ဒီပင်တွေဟာပေါ်ပြပါရင်းမြစ်နာတွေမှာရှင်ရင်မိမိအိမ်စီးပွားရုပ်လျော်မယ်ယောဂဘေးဟာထုမယ်အိမ်တွင်းအိမ်ပြင်စုပိုးမယ်အလိုတယောက်ရှိနေနှုတ်ပြပါခုတ်ပြပါအ
In Sawyer Unigole, Buddha Lunga, then Sapi Bari. The Negune, Okasi Yamade, Tenela, Nalamiama, Dadmi Pami, Chaname, Inga, Saint Isabab Bojome. But who's in it? Tuka Chanayame, Janabri Chana Jome, Tauja, Tola Jan, Tuka Bome. In Sawyer Uni, Tugula, Chana Jome, Kasola, Saint Isabab Bomiame. Wagona, Osa Siba Dome, Nadola, Timbo Josame. Piadula, Lumia Chimome, the Bola Chaname. ကျန်6လမှာစောင့်ရင်ပျက်စီးပါတယ်ဒီနေ့ခင်မတော်အင်ကိုတသားချေပြူမဆောက်တော့တလောက်ပါပဲဒါပေမဲ့အတွင်းပိုင်းအလားစင်တာမျိုးပရီဘောကမှာတော့တွန်းတွန်းကျကျသုံးနေပါတယ်တိခါအင်တင်ရဲ့အဓိကပါဝင်ပစ္စည်းဖြစ်နေပါတယ်ရှင်းမြောင်းလူကြီးမတွေကတော့အိမ်နဲ့ပတ်သက်ရင်တက်ကိုအလွန်စီစစ်ပါတယ်ဘဟုဒရာအလုံးကတိတလောက်ဖော်ပြပေးလိုက်ပါတယ်မတုံးအပ်တဲ့တက်ရှိမျိုးကြောင့်မှာခေါက်ပြဆင်တွဲလဲကျန
Yen Piashu Lema Chirate, then the bow, Langu Changude, the dra. A binge gany chid at the chay, a biman way yipper at the tenaga. Nay, Paulo, a quat hard at the seal. In Johnson, Mamma, don't at the ceremony. Me jaw, Mau, the corn yaw, shisha, dida. The be the same, da, galaw, lepan, lay. In Johnson, Mamma, you at a yarigaro, die hongo permits way about. Thomas Sunkin Yamam de Yababu. Tango, Taudo, Jamam, Woziabu, Janget and Mawam de Yabu. Kong Shop Quamam, Begin, Jamma Pawabu, Tang to Yama, Tang Jimmy Yabu. In summer Begin, Woman Kayabu, Tong Shop Daimya, Cabano go, a later day, Masayabu. A mumu do that, the chair, Masayabu. In Hongya Shop Woma, ain't the Yashom de Yabu, do the Lala Yenik in it, Haya. Any Jawian de Gura, long was shown Jimmo and Pinna and Babu.